အားလုံးမင်္ဂလာခင်ဗျာကျွန်တော် Telegram Blog အနေနဲ့ပြန်လည်ကျေဆွလိုက်ပါရစေ။ဒီနေ့မှာကျွန်တော် share ပြလုပ်ပြီးသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ gain ဆော့ပြီးရတဲ့ percent တွေကိုကျွန်တော် Coinbase account နဲ့ထုတ်ပြီးတော့ဒီ Coinbase account ဘယ်လိုမျိုးဖွင့်မလဲ။ပြီးတော့ Coinbase account မှာရှိတဲ့ percent ဒေါ်လာတွေကိုကျွန်တော်တို့မြန်မာငွေဖြစ်အောင်ဘယ်လိုမျိုးရောင်းလို့ရမလဲဆိုတဲ့အကြောင်းအရာလေးကိုတော့ sharing လုပ်ပြီးသွားပါမယ်။ဒီအကြောင်းအရာလေးကို share လို့မလုပ်ခင်မှာကျွန်တော်ရဲ့ channel နဲ့ message ပေးချင်ပါတယ်။ကျွန်တော်ရဲ့ channel မှာဆိုရင်ဘုရားရရမယ့်အကြောင်းအရာတွေ free net တွေတစ်ချိန်တည်းမှာဒီပိုင်းနေပြီးတော့ gain ဆော့ပြီးပတ်ဆိုင်ရခြင်းတွေအတွက်ဘယ်လိုမျိုး gain တွေတကယ်ရလဲဆိုတဲ့အကြောင်းအရာတွေကို share လေးလုပ်ပေးနေပြောပါရစေ။ဒါလည်းမိတ်ဆွေလူမျိုးအကြောင်းအရာတွေကိုစိတ်ဝင်စားတဲ့ဆိုရင်ကျွန်တော်ရဲ့ channel ကို like subscribe လုပ်ခွဲပေးဖို့လည်းအကြံပေးချင်ပါသေးတယ်။ Okay ဒါဆိုရင်ကျွန်တော်တို့ Coinbase account ဘယ်လိုမျိုးဖွင့်လို့ရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော် share လေးလုပ်ပေးသွားပါမယ်။ပထမဆုံးကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်မိတ်ဆွေအနေနဲ့ Coinbase account ကို Coinbase app ကိုပေါ့နော် down ထားတာမဟုတ်သေးဘူးဆိုရင် Play Store ကိုသွားပါ Play Store ကျွန်တော်တို့ဒီမှာဆိုရင် Coinbase ဆိုပြီးကျွန်တော်ရိုက်ရှာပါ Coinbase လို့ကျွန်တော်ရရှာလိုက်ပါတော့အပေါ်မှာ Coinbase โอเคဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့မိတ်ဆွေတွေမှာဒါအောင်ပါမှာကျွန်တော်ကတော့ဒေါင်းစားဖြစ်တယ်လည်းမဒေါင်းတော့ဘူးပေါ့နော်မိတ်ဆွေကမဒေါင်းအသိရင်ဒီကောင်လေးကိုဒေါင်းပါဒါကျွန်တော်ကတော့ကြတော့ဒါကျွန်တော်အကောင့်ဖွင့်ပြလိုက်ပေါ့နော်အကောင့်ဖွင့်ပြလိုက်ဖြစ်တယ်လည်းကျွန်တော်ဒီ clear data ကျွန်တော်ပြန်လုပ်လိုက်မယ်မိတ်ဆွေကကြတော့ဒီ clear data လောက်ဆရာမလုပ်ဘူးပေါ့နော်မိတ်ဆွေကကြတော့ခမစာဖွင့်ပြန်ဖြစ်တဲ့အတွက်ပြီးရင်ကျွန်တော်တို့ item ကိုကျွန်တော်ဝင်ပါမယ် Coinbase ဆိုတဲ့ဟိုတက်လေးတွေဝင်မယ်ပေါ့နော်โอเคဝင်ပြီးသွားပြီဆိုရင်ကျွန်တော်ဒီလိုမျိုးတွေ့မှာပေါ့နော်အောက်မှာဒီမှာ sign up ဖြစ် sign in ရပါတော့မိတ်ဆွေအကောင့်ရှိပြီလားဆိုရင်တော့ sign in နဲ့တိုင်ဝင်လို့ရတယ်အကောင့်မရှိသေးဘူးဆိုရင်တော့ကျွန်တော် sign up နဲ့သွားပါမယ်ဒီ sign in နဲ့သွားမယ်ဆိုရင်ဒီအပေါ်မှာကျွန်တော်နာမည်ပေါ့နော်ကျွန်တော်တို့နာမည်ကိုကျွန်တော်တို့ကရေးပါမယ်ရေးရပါမယ်ဒီမှာဆိုရင်ကိုယ့်နာမည်ပေါ့နော်အပေါ်မှာကိုယ့်ကနာမည်သုံးလုံးဆိုရင်တော့အပေါ်မှာနှလုံးရေးပေါ့နော်အောက်မှာဘီတလုံးရေးပေါ့နော်နာမည်နှလုံးနဲ့ဆိုရင်တော့ပေါ်တော့အော်တလုံးရေးလိုက်ပေါ့နော်ပြီးရင်ဒီမှာကိုယ်ဖွင့်မှအအကောင့်ပေါ့နော်ကိုယ်ဖွင့်မှ Gmail ကျွန်တော်တို့ထည့်ပေးရပါမယ်ပြန်ဒီမှာ password ပေါ့နော် password မှာဆိုရင်ကျွန်တော်တတိထားမှာကဘာလဲဆိုရင်ခုနကလူအလွယ်တကူသူများမှတ်မိနိုင်တဲ့ password ကိုကျွန်တော်တို့ထည့်ပေးရပါမယ် Okay ဒါကတော့ကျွန်တော် something ပေါ့နော်ဒီမှာဆိုရင် password မှာဆိုရင်ကျွန်တော်တို့ဒီလိုမျိုး special character တွေကျွန်တော်ဒီလိုမျိုးတွေကျွန်တော်တို့ပအောင်ထည့်ဖို့လေကျွန်တော်တို့အကြံပေးခြင်းနဲ့ဒီလိုမျိုးပေါ့နော်ပြီးရင်ကိုယ့်ရဲ့ဇလုံးဒီလိုမျိုးအကြီးအသေးပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကထည့်ပြီးတော့ဖွင့်ပို့တယ်ကျွန်တော်အကြံပေးတယ်။ Okay ဒါဆိုရင်ကျွန်တော်တို့ Okay မိတ်ဆွေအဲ့ဒီလိုမျိုး password ကိုထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်ကပေါ့နော်အောက်ကကျွန်တော်တို့မှန်ချေလေအောက်ကဟာကိုကျွန်တော်မှန်ချေလေးရှင်းပေးလိုက်ပါတော့။ Okay အောက်ကဟာကိုမှန်ချေရှင်းပြီးသွားရင်ကျွန်တော်ခုန create account လုပ်လိုက်ပါတော့ create account လုပ်လိုက်လို့ရှိရင်ကျွန်တော်ဒီတိုင်းကျွန်တော်တို့ရောက်လာလိမ့်မယ်။ဒါဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ရဲ့ Gmail ကိုကျွန်တော်တို့သွားဆက်ရပါမယ်။ Gmail ကိုသူကနေပြီးတော့မှဒီ verify လုပ်ဖို့ပဲသူကကုတ်ပို့ပြလိုက်တယ်ပေါ့နော်။ကျွန်တော် link ပို့ပြလိုက်တယ်။အဲဒါဆိုကျွန်တော် Gmail ကိုသွားမယ်။ Okay ဒါဆိုရင်ကျွန်တော်တို့ account ဖွင့်လိုက်တဲ့ Gmail ပေါ့နော်။ account ဖွင့်လိုက်တဲ့ Gmail ကိုသွားမယ်။သွားရင်ဒီမှာဆိုရင်သူကဒီ mail ရောက်နေတယ်ပေါ့နော်။ဒီမှာဆိုရင် Coinbase ကနေကျွန်တော်တို့ mail ပို့ထားတယ်။ကျွန်တော် account နှိပ်လိုက်ပါဝင်နှိပ်ပြီးသွားရင်ဒီမှာဆိုရင် verify email address ပါလေးကိုကျွန်တော်နှိပ်ပေးရပါမယ်။ Okay ဒါဆိုကျွန်တော်နှိပ်ပေးလိုက်ပါနော်။ Okay ဒီမှာဆိုရင်ဒီ email update အပေါ် product စပေးရမယ်။ဒီကောင်မှဆိုကျွန်တော် yes နှိပ်လိုက်ရအောင် no နှိပ်လိုက်ရအောင်။ကျွန်တော်တို့ yes နှိပ်ပေးထားလိုက်ပါနော်။ဘာလို့ဆိုရင် coin ကနေပြီးတော့တစ်ခုအပြောင်းလဲချစ်တယ်ဆိုရင်ကျွန်တော်ဝက်ချင်မီကိုသူကနေပြီးတော့မှ message ပို့ပေးလိုက်ပါနော်။ Okay ဒီမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးရောက်လာပြီဆိုရင်အောက်ကကျွန်တော် start ဆိုတယ်ကျွန်တော်ဆက်နှိပ်ပါမယ်။ Okay ဒီမှာဆိုရင်ပြီးရင် continue ကိုကျွန်တော်ဆက်နှိပ်ပါမယ်။ဘာမှမခက်ဘူးပေါ့နော်ဒီကောင်ဖွင့်ရတာ။ဒီမှာဆိုရင်ကိုယ့်ဖုန်းနံပါတ်ထည့်ပေးလိုက်ပါနော်ကိုယ့်ဖုန်းနံပါတ်။ဒီဖုန်းနံပါတ်ကကျွန်တော်အရေးကြီးပါနော်။ဘာလို့ဆိုရင်ကျွန်တော် Coinbase account ကျွန်တော်တို့password မှတ်မိတာတို့ log ချသွားတာမျိုးဖြစ်လို့ရှင်ဒီကောင်နဲ့ကျွန်တော်တို့ကပြန်ပြီးတော့ဒီဖုန်းနံပါတ်နဲ့ပဲကျွန်တော်ပြန်ယူရမယ်။ပြီးတော့ကိုယ်ကဒီ account နဲ့နေပြီးတော့ log out ပြန်လုပ်ပြီးသွားရင်လည်းကျွန်တော်တို့ကဘာလို့လုပ်ရမလဲဆိုရင်ဒီဖုန်းနံပါတ်နဲ့ပဲကျွန်တော်တို့ကပြန်ဝင်လို့ရမယ်။အဲ့တော့မိတ်ဆွေအားဒီကောင်လေးကိုဒီမှာကိုယ့်ရဖုန်းနံပါတ်ကိုပေါ့နော်ဖုန်းနံပါတ်ကိုကျွန်တော်ထည့်ပေးလိုက်ပါ Okay ဒါဆိုရင်သူကနေမှာကျွန်တော်ဖုန်းနံပါတ်ကိုကုတ်နံပါတ်ပို့ပေးလိုက်မှာပေါ့နော် Okay ဒါဆိုရင်ကုတ်နံပါတ်ရောက်လာပြီကျွန်တော်တို့အဲ့ကုတ်နံပါတ်ကိုဒီမှာကျွန်တော်ဖြည့်ပေးရမှာပါပြီးရင်ကျွန်တော်ဒီ credit ကိုဆက်နိုင်လာပေါ့နော်ဒါဆိုရင်ကျွန်တော်ကဒီဆက်ပြီးတော့သွားပါလိမ့်မယ်โอเคဒါဆိုရင်ကျွန်တော်တို့ကဒါ account ဖွင့်တာကျွန်တော်လုံးဝပြီးသွားပြီပေါ့နော် account ဖွင့်တာပြီးသွားပြီဒီမှာဆိုရင် account ဖွင့်တာပြီးသွားပြီကျွန်တော်တို့ခုနကလိုမျိုးဒ
thì cái bị gãy nhà bảo nó khi bị gãy nhà giờ đã bắt sao giờ đó phải lưu mấy dùng lại số hiện cô ấy thì con nào phun cái đấy thì chỉ mới account và cho nó thay vì là lưu nhà vào đấy. Ok thì mà sao nó thì lưu mấy phun lại cho nó nhà vậy. Ok giá ví dụ như chúng ta lúc con nào làm việc kinh doanh bây giờ là bắt sao nhà rồi thì thế mà giao lại vào nó em mang cái này cho nó thay nhà đấy. Cho nó video thì bán dollar này vào nó dollar này thay lại nhà đấy. Ok thì mà nó cho nó đi học mà không xịt được vào nó đã không không sao vậy đi học mà không xịt được rồi ok cho nó đúng thì mà sao ấy thì bé mà sao mà thì mà sao em mang cái này đi học vào nó ai em mang cái cho nó được phải mà tôi biết luôn rồi profile setting rồi còn share vào nó ai còn của tôi mới đã cho nó thì em mang cái máy bia gì mà này đô la này bia gì này lừa vào nó thì mà sao ấy cho nó nếu cái cao này xịt xóa cho nó xịt vào đấy nếu cái cao này xịt vào nó thì cao này xịt đấy ai còn cho nó này lại vào nó này ví dụ anh chị nhà mà cho nó USD để đấy USD vào nó thì mà ông mà thành USDC đấy đã thấy cho nó đối với con nào nó phát sinh ra cho nó USD này giá này đấy mà vào nó USD này giá này đấy mà đã thấy cho nó đối với giá người ta vậy thì mà thấy USD đối với đô la rồi nó ok đã thấy thì mà chỉ để cho nó đối với đô la thì không bị giống lại vào nó cho nó đối với Facebook mà cho nó trust xe là để cho nó âm nhạc xịt vào đấy này mà xịt vào nó qua giá trả lại vào cho nó đối với con nào làm như thì giá xe giảm lượng của nó cho nó lúc này khi tôi nó bắt tắt để cho nó cứu được khu được quên thả lại mà quay đến lưu điểm nhà của nó thì cái lúc này quay đến lưu điểm quay đến lưu điểm cho lên đến lưu điểm nhà của nó thì cái lúc lên mà khai chưa muốn rồi này cho đầu làm cái lưu nhà vậy nên là mới cùng mà giao giao lưu nhà đấy thì amount được khu sĩ đoạt thì cho nó phải lưu nhiều phải thứ gì giao lưu nhà mình sẽ giao lại của cho nó thì phiếu bị share của nó cho nó phiếu bị thay lưu phân lô anh ấy biểu thay lưu phân lô thì messenger này cho nó làm cái gì vậy cho nó âm nhạc rồi cho nó đồ mềm nhau rồi cho nó reply biển bìa của nó và nào với mà cho nó reply biển là lưu đã âm nhạc là không reply biển là mà messenger cho nó xin lại một phần này chat tòa của nó alo mình phải làm cho nó reply mà biển này này share của nó ở đây mấy số này nó không làm việc gì này thì cho nó là chỉ có này của nó messenger này làm cái gì vậy bí đồ đá thì đá rồi cho nó phê ok của nó phê ok này làm cái gì vậy thì nó được khu cho nó thì chơi lưu blog của nó chơi lưu blog thì account này về cho nó làm cái gì vậy thì bây mà cho nó messi alo gì mình show của nó thì bây account này cho nó làm cái gì vậy thì bây nó alo gì mình show thì là mấy sự việc nó mới thoát xe là điều giao trên đấy thoát xe là điều gì trên đấy rồi nó thì account này làm cái gì vậy ok bạn alo mình chỉ dùng để mà đấy.